ว่าฟอนเดชั่นสว่าเราจะเราปีด้วยสวยเนาะเปลี่ยนพี่ก็ดูพอเลยจี้ลงไม่ย่าเราดูเป็นแม่เลยจะเราว่าสวยจากดีไซน์คล้ายแค่มวยยาวเลยจะเราว่าติชาลีanalysis แล้วดีไซน์เราวิดีโอมาจะเราคอนเซ็ปชั่นสเตจโหเราติชาลีก็ไปเกเรเนาะดีอาซาวุยฟอนเดชั่นดีไซน์สวยเนี่ยจะเราดีมาแมทฟูดิ้งนั่นลงเย่ปีเนี่ยจะเราสตรีปปิ้งฟูดิ้งนั่นไลน์เนี่ยจะเราดาปงเนี่ยมาปะทายอ่ะได้จะเราติชาเราฟอนเดชั่นดีไซน์โหเราไปเกเรจะเราฟอนเดชั่นดีไซน์นี่โหจะเราตรวจเช็คเส้นสายมาเลยจะเราสวยชาดีไซน์นะนี่มาดีบ่เนาะดีไซน์จริงตัวไดสแมนนี่บ่มาเลยหมดดีเลยบ่เนาะไดสแมนสิ่งเองสิ่งรู้ดีไซน์จริงมาแข่งอะไรเวียนอาเนี่ยไหมไดสแมนเจ๊เองเจ๊รู้ดีไซน์จริงมาแข่งอะไรเวียนอาเนี่ยอะไรด้วยจันโรไอเวียนอาพวกจันโรมีจีเรียวเปลี่ยนหมดด้วยส่วนเองดีเอากว่าฟูดเดนลูกขอเลยดีฟูดเดนแบดเดียร์เนี่ยจันโรมีจีเรียวเปลี่ยนเพี้ยนเอาไอเพี้ยนเนี่ยใช่มาจันโรเวียนอาเยี่ยมยาเลยค่ะมาฟูดเดนแบดเดียร์area มันลงแล้วတော့အရင်ကြီးလို့ခါမှာမလုံလောက်တော့ဒိုင်းနဲ့ဒိုင်းပြန်ပြီးတော့ဆက်သွားတဲ့အချိန်နေမှာဆိုပလိန်ဆက်လိုက်လို့မရဘူးကျွန်တော်ကဆက်သွားပြီဆိုတော့ combine footing ဝင်သွားတယ် combine action ပေါ့နော်တွဲဖက်လှုပ်ဆောင်တဲ့ခါမှာဒိုင်းချင်း footing တစ်ခုချင်းလှုပ်ဆောင်နေဟောပေါ့ပုံစံနဲ့မတူတော့ဘဲနဲ့ကျွန်တော်တန်ချီတဲ့ပုံစံတွေပြန်ပြီးတော့စဉ်းစားရတယ် combine footing effect တွေနဲ့ပြန်စဉ်းစားအဲ့မှာဟိုမှာ2တိုင်း3တိုင်းဒီလိုအလျားလိုက်ပေါင်းနေဆိုကျွန်တော်ကျွေပင်းနေနဲ့ပြန်ချက်ခွာရှိတယ်ပြီးရင်တော့မဟုတ် footing footing pad slab တွေနဲ့ combine slab တွေနဲ့ပြန်ပြီးတော့ top bar တွေပြန်ထည့်ပြီးလုပ်ရမယ်ရှိအဲ့ဒါတော့ designer တယောက်ချင်းရဲ့ user ပုံမှာမူတည်ပြီးကျွန်တော် footing design တွေကိုတွက်ထုတ်ရပါတော့နော်အဲ့လိုမှမဟုတ်သူက design 2တိုင်းနဲ့မဟုတ်တော့3တိုင်းနဲ့မဟုတ်တော့ကျွန်တော်တို့ကဥမာဒီလို square shape ဥမာ4တိုင်းတို့6တိုင်းတို့ဒီလိုပက်လေဖြစ်သွားပြီဆိုကျွန်တော် mat footing တွေနဲ့ဖြစ်သွားတယ်ပေါ့နော်ဒါတွေကဘယ်လိုတွေထွက်လာလဲဆိုတော့ဒိုင်ချင်းမှာရှိရဝင်အားတွေကမြေကြီးပေါ်ဖြန့်တဲ့အချိန်မှာသူ့ရဲ့ area ရမ်းကျယ်လို့တဲ့အချိန်မှာဒိုင်နဲ့ဒိုင်ပြန်ပြီးတော့ပေါင်းဆက်သွားတဲ့အချိန်ကြမှာပြန်ချင်းပေါင်းဆက်သွားပြီဆိုရင်ကျွန်တော် combine အနေနဲ့ပြန်ပြီးတော့ဒိုင်လောက်အဲ့အချိန်မှာ stripping footing တွေ combine ရိုးရိုး combine slab footing တွေပြီးရင်ကျွန်တော်တို့ဒါ mat footing တွေအနေနဲ့ထွက်လာရပေါ့နော်အဲ့ဒါတွေကကျွန်တော်ဒီမှာပုံမှာ over လေးပြထားတဲ့အတိုင်းလေးကျွန်တော်တို့ဒီအစားအုပ်ကိုတေချာကျွန်တော် structure design ထုတ်ပြီးတော့တေချာကိုကျွန်တော်တို့ construction foundation board ဒီမှာတေချာဒီကောက်ပေးခဲ့တယ်ကျွန်တော်တို့ဒီအော် foundation ဆိုတာတော့ကျွန်တော်တို့ပြီးသွားရယ်ဆိုရင်တော့ပြန်ပြီးတော့ do for လဲကြည့်လို့မရတော့ဘူးဆိုပေမဲ့လည်းကျွန်တော်တို့က structure design ခိုင်ခိုင်မှုရရအောင်လဲကျွန်တော်တို့ကတေချာလေး analysis လုပ် design လုပ်ပြီးတော့မှကျွန်တော် construction stage ကိုကျွန်တော်တို့တေချာလေးသွားပေးခဲ့တယ်ပေါ့နော်ဟုတ်ကဲ့ဒါကတော့ကျွန်တော် foundation ဒီအစားအဝေးရဲ့ foundation ကိုရှင်းပြရင်းနဲ့ကျွန်တော်အကျဉ်းမြင်ဒီ footing ရဲ့အနေအထားပေါ့သဘောတရားကိုကျွန်တော်တို့အင်ရှင်တို့နားလည်အောင်ကျွန်တော်တို့ရှင်းပြပေးခဲ့တာပဲဖြစ်ပါတယ်ဟုတ်ကဲ့ဒီကတော့ကျွန်တော်58တရားခွန်မှာရှိတယ်ခုနပြောလို့ပဲ၄တက်အစားဘောเนาะအာတီ၄တက်ဆိုတော့ကျွန်တော်နာမည်ကတော့ဖြိုးဝင်အောင်ဖြစ်ပါတယ် PM Construction ရဲ့ Founder လည်းဖြစ်တော့ Managing Director ဖြစ်လည်းတာဝန်ယူဆောင်ရွက်ပေးနေပါ UG Minho ရဲ့နေအိမ်အစားအုပ်တွေစီးပွားရေးလုပ်ငန်းတော့အစားအုပ်တွေတော့ Decoration လုပ်ငန်းတွေ Renovation Work ပြန်လည်မုံမှန်ခြင်းလုပ်ငန်းတွေကိုအသေးစိတ်ပေါ့เนาะအစားအဆုံးကျွန်တော်စနစ်တကျနဲ့တာဝန်ယူပြီးတော့အကောင်းဆုံးပုံဖော်စီစောက်ပေးနေတယ် PM Construction တောက်လို့ရေလုပ်ငန်းပဲဖြစ်ပါတယ်ဒီနေ့တော့လောက်ပါပဲဗျ Now progress တွေရှိရင်ကျွန်တော်ဒီအစားအုပ်မှာပဲပြန်ပြီးတော့တွေ့ပါမယ် Bye for now